ဇာညာပေါ်ထွက်လာတော့သောသောတော့အယူမှအပိမှဆိုတဲ့အဝိဇ္ဇာတပြတ်သွားတယ်ချုပ်သွားတယ်ပျောက်သွားတယ်ဝိဇ္ဇာတချုပ်ငိမ့်သွားနော်မှန်ပါရဲ့ဗျာဒါကြောင့်အဝိဇ္ဇာတကိုချုပ်ပြတ်သွားအောင်ဝိဇ္ဇာတကသတ်တယ်လို့ဝိဇ္ဇာတဆိုတာဘာလဲဆိုအာမဝကျင်ကျင်တည်းစေတသိက်အဝိဇ္ဇာကဘာလို့ဆိုမောဟစေတသိက်ဟုတ်လားမှန်ပါရဲ့ဗျာအဲ့ဒါအမှန်ကန်သိတတ်တဲ့ဝိဇ္ဇာဉာဏ်နဲ့အမှားကိုသိတတ်တဲ့အဝိဇ္ဇာနဲ့အဝိဇ္ဇာကြောချင်းကပ်တယ်မြင်နေချင်းမဆိုင်ဘူးသဘောချင်းကပฏิပက္ခဆန့်ကျင်ဘက်တရားလို့ဒါကြောင့်ဝိဇ္ဇာတကြတော့အမှောင်တဝိဇ္ဇာတကြတော့အလင်းတနော်မှန်ပါရဲ့ဗျာတူပြောရင်အမှားနဲ့အမှားအဝိဇ္ဇာကဘာလို့အမှားပါဗျာအမှားပါဗျာဘယ်မှာတတ်နိုင်လုံးလားဝိဇ္ဇာဆိုတာဘာလို့မှားတာပါဗျာဝိဇ္ဇာတကဘာလို့မာနရပါဗျာအေးမာနတတ်ပါအမှန်တနော်မှန်ပါရဲ့ဗျာအမှန်နဲ့အမှန်မဟုတ်ဘူးလားမှန်ပါရဲ့ဗျာလောကီဖြစ်ဖြစ်လောကုတ္တရာဖြစ်ဖြစ်အမှားရောက်နေပြီဆိုတော့လူရင်းခီးဘယ်တော့မရောက်တော့လူရင်းအကျိုးလည်းမပြီးရောက်တော့ပြီးရောက်ပါလားမပြီးပြောင်းနိုင်ပါဘူးဗျာဘာလုပ်ငန်းဖြစ်ဖြစ်လုပ်ငန်းတစ်ခုချလုပ်နေတဲ့လူတယောက်အမှားကြီးလုပ်တယ်ဆိုလူရင်းမရောက်တော့ဘူးအကျိုးမပြီးတော့ပြီးမှလားမပြီးနိုင်ပါဘူးဗျာအမှန်ရောက်တော့လို့ရှိရင်အကျိုးပြီးတော့တယ်လူရင်းပြီးတယ်နော်မှန်ပါရဲ့ဗျာသူရဲ့လောကုတ္တရာအကြောင်းလည်းဒီလိုပဲဒီအမှန်နဲ့နေလားဆိုမှပြန်တန်ត្រာတဲ့လဲလို့ကိုမစောဘူးအမှန်ကိုရောက်တော့အမှားတွေပြောက်အမှန်ကိုရောက်မှတန်ត្រာဟုတ်ကကျွတ်နိုင်လွတ်နိုင်တယ်ဒါရပြီအမှန်ကိုသိဖို့လို့အမှန်ကသိကြကြမိမိရသိရှိကြဖို့ဆိုရဲအတရားဖြင့်တရားအားထုတ်တယ်တရားကြိုးစားတယ်တရားရှာတယ်တရားပွားများတယ်ဆိုတဲ့အလုပ်အဲ့ဒါပါပြီလို့ကိုဖြစ်နေတာကအမှားနဲ့နေရအမှားသည်အမှားမြင်အမှားယူအမှားမှတ်နော်မှန်ပါရဲ့ဗျာအဲ့လိုတသန္တရာလို့ကမှားကျင်တိုင်းမှားလို့အမှားကရှားမြတ်ဒီလိုကြီးမှားနေတော့သန္တရာမျက်စိလည်းမပြောက်တော့ကြီးတလဲတဲ့လဲနေသန္တရာတို့ကလည်းမကျွတ်နိုင်သန္တရာဝိတ္တုကလည်းကိုယ်ကဆင်းရဲမှပြမမှကတစသိလားသန္တရာလည်းကျွတ်ချင်လွတ်ချင်တယ်ဒါပြီးရဲ့ကျွတ်ကြောင့်လွတ်ကြောင့်ဆိုတော့တရားကလည်းရှာလို့မရဘာဖြစ်လို့အမှန်မတွေ့လို့အမှန်မသိလို့ဒါကြောင့်အဝိဇ္ဇာတကအမှားဝိဇ္ဇာတကအမှန်အဲ့ဒီအမှားနဲ့အမှန်မှာအမှားတွေလုံးပြောက်ပြီးတော့အမှန်ပဲရောက်လာလားဆိုတာသန္တရာကကျိုးစကန်းလွတ်စကန်းရောက်ဖို့သူတို့မှဒါကိုပဋိသင်္ဗိဓမဲ့ပါဠိတော်ပြထားတဲ့သဘာဝဆိုလို့ရှိရင်တရားရင်းများပြထားတဲ့ညာနေနအဝိဇ္ဇာယအနိစ္စနိပတနာအနိစ္စပညာယပဟာနာပီလံဝေရမဏိသီလံစေနာသီလံသံဝရောသီလံအောက်တိကမောသီလံအမတန်တာတော်တဲ့တရားအဲ့ဒါဝိဇ္ဇာဉာဏ်ဆိုတာသေချာမှတ်တောက်ဒီဝိဇ္ဇာဉာဏ်ခေါ်ထားတဲ့ပညာရှိပညာမှမပါပဲနဲ့ဘာကူပဲလှုပ်လို့ဘာကူပဲအာထုတ်ကိစ္စမပြီးနိုင်ဘူးလို့နော်မှန်ပါရဲ့ဗျာလှုပ်တော့ခီးမရောက်ကြိုးစားတော့မတွင်ကျယ်ဘူးခေါ်ဒါကြောင့်ဝိဇ္ဇာဉာဏ်ပါလာပြီဆိုမှဖြင့်ဝိဇ္ဇာဉာဏ်အစစ်ကြီးမိမိမှာရရှိထားပြီဆိုမှဖြင့်အမတန်လည်းပဲဆញ្ញသာသာနဲ့လွယ်လင့်တကူနဲ့အကျိုးကိစ္စပြီးမြောက်နိုင်တယ်ဆိုတာအမှန်တန်ထင်ရှားတယ်။ဘာဖြစ်လို့ကိုအဝိဇ္ဇာတကြီးသတ်လိုက်လို့ဝိဇ္ဇာညာပေါ်ထွက်လာတဲ့အချိန်လေးမှာဝိပဿနာစိတ်တုပ္ပကလေးဖြစ်ပဲတဲ့ဖြစ်ခန္ဓာ၅ပါးဒီအနိစ္စအစစ်ကြီးပါလားဟဲ့။ယောဝတ္တနဲ့မြဲလာနော်မှန်ပါရဲ့ဗျာယုံကြည်မှုတရားအဓိက
khana ngaba di niza asit be thing lo ja lo tan jauk twa da ka tmyu ko ren thoru ne nya ne thi pi do ko ban ya twa da ka tmyu kho no mama ya ja di sa ri yi ta phat ni de puggol ri nya yi po khana ngaba di niza de khana ngaba di dukkha khana ngaba di anatta khana ngaba ma mye bu de ai lo sa ren phat pi do ma mye bu de so de aniya sin ne doဒီဝိဇ္ဇာညာအမှားရတာဆိုမရပါဘူးဒါအကျက်ကြီးတတ်ခေါ်သင်ပြီးလို့တတ်တာနော်မှန်ပါရဲ့ဗျာပြောပြီးလို့တတ်တာဒါတရားမပါဘူးတဲ့ယုံကြည်မှုမရှိဘူးတဲ့အမှုပဲမှတ်မဲ့နေတာပဲတဲ့ကိုထိုးရင်းညာနဲ့ကိုယ်ပိုင်ညာနဲ့စဉ်းစားမှုမရှိဘူးခေါ်တယ်ဒီတော့တရားလုံးဝမပါဒါမိမိကိုယ်တိုင်ကခန္ဓာ၅ပါးရဲ့အတိတ်ရဲ့သဘောသွားကိုပြတ်ပြတ်သားသားကြီးနားလည်လာတော့ခန္ဓာ၅ပါးအနိစ္စပဲဆိုတာငါတော့ယုံပေါ်ဒါပြီးလို့အခုမှကိုယ်တိုင်ညာအပြင်ခွဲခြားစိတ်ဖြာလို့သဘာဝကြီးသိဆိုတာကလွယ်တာမဟုတ်ဒီရုပ်သဘာဝနာမ်သဘာဝကိုဥပ္ပတိရင်ဆိုတဲ့ခဏငယ်သုံးချက်စီရင်ပြည့်ရင်ဆိုတဲ့အပြည့်တွေကိုပြည့်ထင်းနေမြင်မှသိမှဒါမှလည်းဒီခန္ဓာ၅ပါးရဲ့သဘာဝအထိပ်တွေကိုလေလေပတ်ပတ်သိရခေါ်ဒီလိုသိလာမှလည်းပဲခန္ဓာ၅ပါးဒီအနိစ္စဆိုတာပိုးယုံလာနော်မှန်ပါရဲ့ဗျာဒီနေ့ကတော့စာတိလောက်ရှိပြောကြကြလို့သိတာရှိတတ်တဲ့အနေအချင်းသိတာရှိမှတ်တဲ့အနေအချင်းသိတာရှိကိုယ်ပိုင်ဉာဏ်နဲ့ပြတ်သားမှုနားလည်မှုမရှိဘူးလို့ဒါကြောင့်ကိုယ်ပိုင်ဉာဏ်နဲ့ပြတ်သားသားနားလည်လာတဲ့အခါကျတော့ဘာဖြစ်လဲအဲ့ဒါဝိဇ္ဇာဉာဏ်အစ်စ်ပါပဲဒီမှာဝိဇ္ဇာဉာဏ်ထိုးထွင်းရအဲ့ဒီဝိဇ္ဇာဉာဏ်ကြီးပေါ်ထွက်လာတဲ့အခါကျတော့တစုံပြောသောပုဂ္ဂိုလ်ကခန္ဓာ၅ပါးဒီနိစ္စတရားပါကွယ်မြဲပါတယ်မသေးညတော့ဘယ်ပြည့်လို့တော့မွေးရဒီယုတ်ဒီနာပေါ့ဒီစိတ်ဒီကိုယ်ပေါ့သေတဲ့အချိန်တည်းသေတဲ့အချိန်ကျတော့တစ်ခါတည်းတစ်ခါပြည့်ပေါ့ဒါရတဲ့မသေးညကာလပါလို့တစ်ဆက်တည်းဖြစ်နေတာနိစ္စတရားကြီးပေါ့ဒီလိုပြောရင်ယုံမအောင်လားဆိုမယုံတော့ဘူးတဲ့ယုံမအောင်လားမယုံတော့မယုံတော့ရသော်ရကိုရမဟောတော်မူတဲ့အနိစ္စဆိုတဲ့အတိပ္ပယ်သာယုံတော့တယ်အနိစ္စဆိုတဲ့တရားသာယုံတော့တယ်နော်မှန်ပါရဲ့ဗျာအဲဒီလိုဆက်လက်မှတ်တာအပြင်ယုံကြည်မှုတရားရသွားဒါဝိဇ္ဇာညာအစ်ခေါ်အဲဒီဝိဇ္ဇာညာလေးပေါ်ထွက်လာတော့ဘာဖြစ်တယ်ဆိုတော့အရင်တုန်းကတော့နိစ္စပညာလို့မှတ်သားလာတဲ့မိစ္ဆာအယူဝါဒပယ်လိုက်ပြီဘာနာသီလနိစ္စပညာခန္ဓာ၅ပါးကြီးမြဲတယ်ဆိုရဲ့အယူမှားကြီးရှောင်ကျင်လိုက်ပြီးဝေရမဏိသီလနိစ္စပညာမဟုတ်ပါပဲအနိစ္စတရားအစစ်ပါပဲလို့တတိတဲ့သိနေတဲ့အခါဖြစ်ပေါ်ပြီးတော့စေရနာသီလနော်မှန်ပါရဲ့ထိုနိစ္စပညာဆိုတဲ့အယူမှားကြီးနောက်တစ်ပတ်ပြန်ပြီးတော့မယူအောင်စောင့်စည်းထားခြင်းဒီသံဝရသီလဟုတ်လားမှန်ပါရဲ့ဗျာထိုနိစ္စပညာခန္ဓာ၅ပါးကြီးမြဲတယ်ဆိုတဲ့အယူဝါဒတဖန်ပြန်ရောက်တယ်ဆိုတဲ့လက်ခံတယ်ဆိုတဲ့လွန်ကျူးမှုမရှိခြင်းဒီအာဟုတိကမသီလလွန်ကျူးမှာလားမလွန်ကျူးတော့အောင်အဲ့ဒါခန္ဓာ၅ပါးကြီးအနိစ္စပဲဒီပြတ်သားနားလေတယ်ဆိုတဲ့ဝိဇ္ဇာညာပြတ်သားနားလေတယ်ဆိုတဲ့ဝိဇ္ဇာညာပညာစစ်ပညာမှာတစ်ချက်တည်းရတာနဲ့သီလ၅မျိုးပေါ်ထွက်ဟုတ်ကဲ့မှန်ပါရဲ့ဗျာသီလ၅မျိုးပေါ်ထွက်လာရောသီလ၅မျိုးကပရိယာချင်းခွဲပြသွားတဲ့သီလဝိဇ္ဇာညာတစ်ချက်တည်းပေါ်ထွက်တာနဲ့သီလ၅ပါးရသွားတယ်နိစ္စပညာဆိုတဲ့အယူမှားကြီးပယ်မှုတွေရှောင်ကျဉ်မှုတွေစေတနာလေးတွေပေါ်မှုတွေနိစ္စပညာကြီးပြန်မလာအောင်စောင့်စည်းမှုတွေနိစ္စပညာဆိုတဲ့အယူဝါဒပြန်လက်ခံတယ်ဆိုတဲ့လွန်ကျူးမှုမရှိခြင်းတွေပရိယေတွေဘာမှကိုသိတာပြီးတော့အားထုတ်ပြရတဲ့လုပ်ငန်းမို့ကိုယ်တော့သိတလုံးနဲ့သိတစ်ချက်တည်းဒီလိုမဟုတ်လားမှန်ပါရဲ့ဗျာခန္ဓာ၅ပါးဒီအနိစ္စပဲလို့စွဲမြဲယုံကြည်ပြီးလိုက်တဲ့အသိတစ်ချက်တည်းမဟုတ်လားတစ်ချက်တည်းပါဗျာ
The Chetet Villa, the Chetet Villa, and who are free Asia, Villa Namu Portwell. I'm up in Mazam, Tanyan Dalali, Lowland de Guli, no? Mama Esa. Era he had been only portrait de Bogua, the Uba than I say to Bagli portrait de Boguaro, the Villa Namu free Asia, portrait Lare, Yala, I don't need him a bit on board, no? Mama Esa. I let the boy is there one day, the boy is Yadi, the young is with a David. Just a Yakuronega hobby. You know, the Vilana Yutania Yoda Rube Lowland de Guline Wizania, a beat the Checklip portrait and a low Liao Yaulare, Yalare, Nanubo Villa Zuro Ato Bulemashi, Sound Bulemashi, Rama, Lula Uria, Machine. That is not only Yala, the Villa Zuro, late Damusia, Maduva, Kilometer, no? Mama Esa. Villarema, and ya so sort of Bejama. Now, Kamiania Quaviare, Navaru, Shibaru, Sevaru, Atengaru, Nawengaru, and you have a Yeshi Lana song at Villaru, no? Mama Esa. That the Luma be machine sound at Villaru. Every Villa in it. Yiamu Shigla Machula to do it, machine like good. I could learn the good left down there, Ayala, that's the Villa, Tanyan, Manasia, no? Mama Esa. Hubila Yaro, Kono Domalo Asia, Chodi Bicabio, Abeba, Noane, some Via than a Paja, Hibilara, Bomia, Hubila, Baja, Mamia, Hubila, a wizard dagger, Mabia, good. Mama Esa. Bogo near the Bola data and the other shouting the Babilu. The good come with Lonaima to a Beliva Malama ha. The Villa Guru is some wee taking Naima. Now one, goes in the Chana Muyam hair. Now one, unless you Muyam hair. Kilomora. Mama Esa. Who is that called? The good will get it out with a good of your course. With no matter down that we are alone. Taya, a way that Uzi with a pure body that Villa Nuri Hulu, Madame Machin, a chain tea of the Velu Sound. When there's a Kuyare, Lolen Guyala, the Villa Nayu, Mina Maru. No, Mama Esa. Samanan Damuji. Taya, the Villa Nayu Yala or the Villa, when a Villa is a Lumero. She the Sendobia, Ewa Rupani, Vilani, Sedada, Audi Saraya, Sawatangi, Ewa Rupani, Evo the worship of Vilani, Vilan Hanurudi, Sedada, say Audi Saraya, Nalum Madamaya, Gizing, a Junga, now done the Conga Chico E, Nalum Madamaya, Shio, no? Mama Esa. Ubidi Dari. Nalo Madamaya Chizuraga. Goma Akulu, where Damushi, Aguda, the Teago, Teanya, the Ku, Leka, you brought. Tajam Mashiva Bogu, darling, Nalo Madamu Shida. Hala. Mama Esa. There you are, Dali. Baby, Dali. Nalum Mataya Musu, Wubri Dari, the Holy Poli Nyali, no? Mama Esa. Paulu, remember Nila, a day we have it. Naro, they will take a Nika Lalu, the Lucy, so Mamma, Duran, a Hoover Mamma, and the Manila Pejaji, Badisura, Baluba, Manuzo, Matai Domene. Are you a people at the Tiari, no? Mama Esa. A day and either your talk to Reno Yao line, Monday morning Yao, Bedaya downtown to Varo. Neither to talk to Reno Yao line, Monday Nabo, Morning Nabo. Hala. Mama Esa. They will make a needy, Nale, baby, Nebo. Area Kama. The needed and the Tella to do it. So, Ari, Boo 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 land.
Laula. Digani dari jauh di bola, digani dari jauh di bola. Datang ji, Amerika ji, Pui ji, Amerika ji. Datang Pui itu dimana ni dari jendan. No. Mama aja. Dimana je ni dari, ni dari jendan. Ji ulang. Pada dia taruh kukula kuku ni dia kuku ni, sansau ni dia sansau dia, jadi bila ni lalu, naik sou lalu dia, kulla mangda dia kupian dia ji, kulla mangda naik tangga lah he, telung baru ji dia, telung baru tanam dini si lah he. Era tu ni juga lu million or ada yang dua million or level ayah payah. Kita apa yang never do. Lemongga ni kuma pubio piula. Era ada nak kau, no? Mama aja. Jauh lagi lu dimana ni lalu terkiri sini. Ayu jauh lari surat Taboria pada tu dah hubri tarik kau. Lalu matlaya roh, mana maulah. Mana mau. Jadi ni. Bila ni lari jauh lari bola. Mama aja. Jauh lari suria uri dari pie boy. Siulah. Siulah. Tak tahu. Bila ni lari, ayah dia ji lari. Aku nak jual uri dari suria dalam mata uri pie lari terus pie, no? Mama aja. Jangan buat dia ya ro. Tiap-tiap dalam dia permanen ya ro. Lekai dekuya be, aku dekuya be suro. Sejak mana ni lezro, dah iwa rubani filani sejak dah awal dara tahu dah di ajutu. Yang jize sih bukunya mewah gua, jual jiji, aku nusami, akedani menialu, bijado jauh telah, lima jauh telah lebih, macam dia, nah. Mama aja. Hoga. Macam mana lu nyari? Nyama. Lima macam tu le. Lima jadi lima nale, nah. Mama aja. Jauh lu le menuju surah nale kan. Tapi le, ayah nuara lima alon jauh je, baru jauh. Di buat, di kubur. Kira orang surah. Mimi laya ketiga memiewu surah adaka mikaro jauh deh madoza kuyare buat biulama acuma kaitene Edri zandiga adurige surah abel liba ni acucu liba jadu akaya dia jauhlah aja. Kadima mere wuni pada biya dim lugu surah mikaro jauh kawin duduk kabiran jauh. Tahu signal oleh mati tahu. Wibri dari leboi fit. Aku di ada lagi dia ya daro. Main dua dia berengah beli sejak yang jiro. Dah belum ada orang mau minta dapat yang hoba. Urangnya yang hoba ada pali do dilusi de tegara dilusi de yang ji agu lagi. Ini yang pola de berkuara, abe luar de kapi de kuah, abe liba, abe beroma malaro. Kian luar nabuat jema buat kawan dugdi, tawesi, agak. Mama aja. Jadi lu, kejauh di lo kilau de silo le, aye nuara najam dugdi. Makau lo buat lagi le lama, kau lo dugdi buat lagi le lama, mati macam sudah aniasin nija. Jauh kawin, aku ni jauh tu dudi buat jama amma mesro, ni ada ko, na? Mama aja. Ni jore. Aulu tu mati orang tu buat lega juta dah sini ada aja, Sila. Si jalu, ni ada tu suah, no? Mama aja. Era ni ada sudah ni yang le pinjam Mohammed naမျိုးနဲ့စားကြည့်တချို့တဲ့လောကကြီးညီးငွေဆက်ထုတ်ပြီးတော့
Beniama ajansi abaulam madero saya amadan nyularo kubeman si macamada pielaro tetuwe pijine Priyama ngamajawu Aula Mama Raja Priyama ngamajawu Bira atambu pijine Ilu prima majawu surajaro Tatinya miyamako Moa miyako no Mama Raja Maimetu windire Seydade Mama Ajujangu madlido Awiza dane Vindire avinya yuko Da Moa nyene Lumai nyene Ngabi majawu Priyeha Fayeha Jawir Jawa Erega moa miyako Da lumai nyene ko Pinyami pinyashi pinyabi Niyabi Prima majawu suraya Kule doma agulo ke diagam tuku ya talo Majau dogu No Mama Raja Tonyo do loka awakadu moga raja Tarava do adandu kete uiza Iwa mizu trobiya Bime naine Maleta ya Tatnandrale wa bime ya Minu guru naira Lado wa mama ya bime ya Dise kana ya No Mama Raja Bime ya inengere mola Nanya Raja Eri bime ya mente kare ka Tiamiro mananyi mula Nanya Raja Bime ya ngadi wa bime na ya bime me ya Tabiro me ya mabime ni jina uko no Hobla Hoba Beluro Nidane Oma Bime ya nida bogi Bime ya wana niyo Biuja Oh ya Bime ya account ya mandi la Mabauja So mama daw Bana tiyo mitina Wili Chowdara Oh ya When you took her as a Vira Boha, three James of Odia, three Milu Kore, Nala. Mama Raja Miss three James with the Odia, made Luno Mamla. Malunya Auja None of the boy look here, la. Lubauja Pero Lumaro, the Pero Lugo, no? Mama Raja Three dead there to the three James of Odia, three Milu Kore, Babilu Milk or Resiro. Not the worry, Bomadua, Anaru, Suya, Badilu Suya Lulembo, Nalembo, Jamalembo, Bugu, Peroalembo, Pene, Babilu. And it needs to the Hodia, Legwina, Bedo, looking up. Lugana Auja Area do, Mega do, Anaru, Suya, 3 minutes, among 3 dead days with the Hodia, 3 years with the Hodia, Narela, Nara and a 3 minutes. Every 3 minutes, the Vandrano of Minugru, again, Nigella de Mula. Mama Raja Baby, the very that. If we may have Piamio 9 days to Jawi, Jawa sure you are. Yora Oh, you go now. Mama Raja You're out to the Ibara. Hala. Name Pian 9 days, the 3 can Lunyodo Loka Awakadu Moga Raja Tarava Do Adandu Dede Uiza Ewa Mizu Drobiya No Mama Raja Moga Raja Don Payagro Mia Kora Rashid Moga Raja Chidna Moga Raja Lunyodo Loka Awakadu Loka Mada Loka Jiu Wa Luna Jama Sure Sada Wa Diudo Sada Loka Jigo Lunya Do Lunya Chi Aound Awakadu Mamie Miao Jishuba Lo Adandu Dede Adandu Dede Jigo Wa Bega Dede Go Uiza Sonkwa Pe Nui Loka Pibye Manzwa Sada Wa Diudo Loka Jigo Awakadu Mamie Miao Jishuba Lo Payagro Daga Kidan Moga Razare Nare Due Bogu Terwavelu Swami Jungi do Ada Didi Vega Didi Didi Sonkwa Biro
လူလောကနတ်လောကဗြဟ္မလောကခေါ်ထားတဲ့တတ္တဝါလောကကြီးကိုသုံးညပြအောင်ကြည်စမ်းပါဟုတ်ကလားမှန်ပါတယ်ဗျာသုံးညပြအောင်ကြည်စမ်းပါတဲ့လူတွေနတ်တွေပြမာတွေလှုပ်လို့ရသွားလာနေကြတဲ့ခွေဝဲကျက်ငှက်အလုံးသက်ရှိတတ္တဝါအနန္တတူငါမျက်စိကြတော့ဒါတတ္တဝါကောင်းပြီပဲလူတွေနတ်တွေပြမာတွေပုဂ္ဂိုလ်တွေသရဝါတွေပဲဒီလိုဆွေးမြေ့ယုံကြည်အသက်လက်ပြတွေနဲ့ရှိတာပဲလို့ဒီလိုဆွေးမြေ့ယုံကြည်နေတဲ့တတ္တလောကကြီးသုံးညပြောင်ကြည်စမ်းပါလို့သုံးညပြောင်ကြည်တဲ့သုံးညဆိုတော့ဘာလို့ဘာမှမရှိတာပါဘာမှမရှိတဲ့အဓိပ္ပာယ်မဟုတ်လားမှန်ပါတယ်သုံးညကြတာဆိုတော့သုံးညစိတ်ချင်းဟောသွားနော်မှန်ပါတယ်ဗျာအဲဒီကပါဠိလိုရေးထားတဲ့သုံးညစိတ်ချင်းဘာမှမရှိခြင်းအ내အဓိပ္ပာယ်ဟောတဲ့သုံးညဒီသုံးညကြတာယူပြီးတော့လောရပင်ကြာကြရာမှာယူသုံးထားတဲ့သူ့တော့ဝါပန္နလေးပင်ကိတပညာတဲ့သုံးနော်မှန်ပါတယ်ဗျာသုံးညလို့အဲ့ကောင်နဲ့မရေးတော့ဘူးကိုကြတော့ဝါလေးအထိမ့်မှတ်ဝါလေးတုံးလေးရေးတာဒါပါလို့သုံးညတို့မဟုတ်လားမှန်ပါတယ်ဗျာအဲ့ဒီဝါလေးတုံးလေးရေးထားတဲ့သုံးညဒါလေးပဲရှိတယ်ဆိုဘယ်နဲ့ပြောဘာအရိယာမရှိပါဘူးဘယ်တော့တန်ဖိုးရှိဘာမရှိပါဘူးဘာလည်းဒီပဲရှိဘာတန်ဖိုးရှိဘူးနော်မှန်ပါတယ်ဗျာသူရှိတဲ့ဒီကလေးတိုက်တော့ဘယ်နဲ့ပြည့်သွား10ပြည့်ပါပါပဲဟောတန်ဖိုးရှိလာပြီလားမှန်ပါတယ်ဗျာရှိရတူတူသူပေါ့မှန်ပါတယ်ဗျာသူ့မှာတန်ဖိုးထွက်ခြင်းအဓိပ္ပာယ်ထွက်ခြင်းရှိရကနာခက်ပြရမယ်တို့မဟုတ်လားမှန်ပါတယ်သူ့ဤသာထားလို့ချင်းဘာမှအ내အဓိပ္ပာယ်မရှိဘူးလုံးကြီးသုံးတယ်စိတ်တယ်ဆိုတဲ့အဓိပ္ပာယ်ထွက်ဘူးလားထွက်လာပါပဲသုံးညဟာလုံးသုံးနေတယ်စိတ်နေတယ်ဘာမှမရှိဘူးဆိုတဲ့အဓိပ္ပာယ်ပဲဒီတော့ကြည့်ပုံလှုပ်လို့ရောနဲ့ဖြစ်ပေါ်နေကြတယ်မင်းတို့ကပဇာပြားကမထာမနာသမုတ်တာတယ်ဆိုတဲ့သမုဒိပညာအနေအချင်းလူတွေယောက်ျားမိန်းမတွေပုဂ္ဂိုလ်တော်ဝါတွေနတ်တွေပြမာတွေခွေးတွေဝက်တွေကြက်တွေငှက်တွေအသက်လက်ပြတွေနဲ့သာဝညာနဲ့ကလက်ရှိထင်ရှားကြည့်တော့တတ္တဝါတွေဒီလိုမဟုတ်လားမှန်ပါတယ်ဗျာအဲ့ဒါကြီးကြည်သာပုံသားဖြစ်ပါဘယ်လိုကြည့်တရားနဲ့ကြည့်အောင်အဲ့ဒီကြည်သာမှတရားနဲ့ဘယ်လိုတရားကြည့်သဘောတရားပါပဲဗျာဘာသဘောတရားတို့ဘာဘောနဲ့ကြည့်ရမှာတော့ကဲလူတွေကဖြစ်တဲ့လူတွေကြီးတော့ဝယ်ကဲပုံရပြောင်းကြည့်ရမှာဘယ်လိုလုပ်ကြည့်မကြည့်ရဘူးဟောအဲ့ဒီလိုကောင်းပါလို့ဆိုတာဒါကူမင်းမျိုးပြောင်းမြင်တဲ့လူတွေကတကယ်ရှိသလားမကြည့်ရဘူးဗျာဘာရုံးတာလူတော်နဲ့လူကောင်းတာဟောကောင်းတယ်လားဟမ်ဘယ်ဥစ္စာကဝင်းတို့စီစားပြီးဆုံးခံသွားတယ်ကိုရိုကြီးတော်လို့ဖြစ်ဝင်းတို့စီစားပြီးတော့အမတ်တမဲ့ဆုံးခံထွက်သွားတော့ဝမ်းလမ်းကြတော့ဝင်းရမချုပ်ကြီးနိုင်ချုပ်ကြီးနေကချုပ်ကြီးပါဒါပြီးတဲ့တက်ကလက်လာတော့တဖြည်းဖြည်းနဲ့အောက်စီးစီးကြသရာတရားတော်ကောင်းတဲ့ဒကမာကြီးအရှိရောက်တော့ဒကမာကြီးကမြင်တော့အမြင်မတော်ကိုယ်ကြီးဝင်းတို့စီစားပြီးတော့အမတ်တမဲ့ထွက်လာလို့ချုပ်ကြီးနေရမတူဘူးလို့စေရနာလည်းခတ်ကောင်းကောင်းဆုံးဝကလေးပြုတ်ဆိုချတယ်ပြီးတော့ပခုံးပေါ်တင်လာတပည့်ကလေးနဲ့အောက်ကနေစီးစီးပုတ်ရှာပုတ်ပြီးတော့မရဘူးအပေါ်ကျအပေါ်ကျလည်းအောက်ကပုတ်လိုက်နောက်နှစ်ခါသုံးခါပုတ်တော့ဟမုံပေါ်တော့ဓမ္မကြီးကအပေါ်မော့ကြီးလျှောက်အောက်ကလည်းပုတ်ရဲ့အထက်ကလည်းဆင်းတော့ကြာရင်တတိတော့ကျုံနေရတော့ခါဖုံးဖုံးလေးကြွပြီးတော့ကိုတော့မဲလည်းကြာရင်ငါကျုံနေရတော့သူ့ဆိုပြင်းတူးမှန်ဟုတ်ကွာဒီရကြည့်မအောင်ဒီလူတော်ဝါတွေကိုအခုလူတော်လို့သမုဒိပညာပြသမုတ်ထားတယ်တကယ်ရှိသလားမရှိပါဘူးဘာတွေရှိတာလို့ရှိတာခန္ဓာ၅ပါးနဲ့ယုံနာ၅ပါးရှိတာအဲ့ဒီခန္ဓာ၅ပါးယုံနာ၅ပါးဆိုတာအကောင်ထဲကြီးအတုံးလုံးပြီလားမဟုတ်ပါဘူးဘာတွေလုံးတာခ
ဘောမြတ်တဲ့သဘောမြတ်တဲ့လူတို့မင်းယုံနာနှစ်ပါးခန္ဓာ၅ပါးတော့ရှိပါပဲလို့ဒီလိုပြည့်တဲ့အချိန်ကြတော့အခုနမင်းမြင်ထားတဲ့ယောက်ျားတွေမိန်းမတွေလူတွေပုဂ္ဂိုလ်တွေသဘာဝတွေရှိသေးသလားမရှိပါဘူးပုံစံဖြစ်မသွားဘူးလားဖြစ်ပါဟိုးနောက်ကျောင်းကကာယခါဝီပြန်နေရတယ်ဘူးကွာနော်နားလေလားနားလေပါတကယ်နားလေလားတကယ်ပါဗျာဒါရင်တတ်တော်လောကဆိုတဲ့လူတွေနဲ့ပြမာတွေခွေးဝဲကျဲငယ်ဆိုတဲ့အသက်ထင်ရှားရှိတဲ့တတ်တော်လောကကြီးသုံးယောက်ပြောက်ကြည့်တာဘယ်လိုလုပ်ကြည့်ကြည့်ရတာကြည့်တော့ဟောဒါလည်းတကယ်နားလေဆိုမင်းသိချကြည့်လားမ30ဘောအကုန်လုံးခြုံပြီးတော့ရှင်းမြတ်တတ္တဝါတွေသိချကြည့်လားတတ္တဝါတွေလူတွေနဲ့ဒီမာတွေခွေးတွေဝက်တွေပြက်တင်ငက်တွေပုဂ္ဂိုလ်တော်တွေရှိသလားမရှိပါဘူးဘာတွေရှိတော့ယုံနဲ့နာပဲရှိရတယ်အဲ့ဒါယုံနဲ့နာဆိုတဲ့နဲ့ပုဂ္ဂိုလ်တော်တွေပြောင်းသွားဘူးလားသုံးစိမ်သွားဘူးလားမှန်ပါရဲ့ဗျာမလေးဟဲ့ဒီမလာကြီးဆိုကြနားလေလားနားလေလာပြန်ယုံနဲ့နမခန္ဓာ၅ပါးပဲရှိတယ်ပုဂ္ဂိုလ်တော်တွေမရှိပါလားအကောင်အထည်အထီးတရားသဏ္ဍာန်တွေအတုံးလုံးခဲတွေမရှိပါလားလို့သူသိသလားမှန်ပါရဲ့ဗျာကြည့်သားမနဲ့ကြည့်လို့ရသွားတယ်ယုံနာခန္ဓာဒါပဲကြည့်ရတယ်လို့ရသွားတယ်ဟုတ်ကောအရင်မရှိအပြောင်းစီစကားပြောတာနဲ့ထောင်ကြတော့မှဒီကောင်းတော့ဒါပဇက်ကတော့သိလေလည်းဘာပြောတာလို့ပေါ့ပြောတာပဲအတိအကျတော့မနားလေလားနားလေပါလာကြပြီဟုတ်ကဲ့မှန်ပါရဲ့ဗျာအမှန်ကသေချာကြည့်ရုံနာပဲရှိတယ်မဟုတ်လားမှန်ပါရဲ့ဗျာပုဂ္ဂိုလ်တော်ရှိသလားမရှိပါဘူးဗျာတက်ကခေါ်တဲ့ခံရပြန်မှတ်မိပြီလားယုံနာနှစ်ပါးခန္ဓာ၅ပါးပြင်ဘာရှိတော့ဘာမှမရှိပါဘူးဗျာမင်းကိုမင်းပြကြည့်တော့ဘာရှိတော့ဘာမှမရှိပါဘူးဘာမရှိဘူးလားမှန်ပါရဲ့ဗျာဆိုတော့ပြေရောက်ကုန်ပါလိမ့်ခွေးပုဂ္ဂိုလ်တော်မရှိဘူးပေါ့မရှိပါဘူးဗျာမင်းလည်းမရှိဘူးပေါ့မရှိပါဘူးဗျာဟောဒီလက်ဒီကိုယ်ကြီးခြေလည်းမရှိဘူးပေါ့မရှိပါဘူးဗျာအသာသူလည်းမရှိဘူးမရှိပါဘူးကြလုံးကြကိုယ်လည်းမရှိဘူးမရှိပါဘူးဗျာဘာရှိရောယုံနဲ့နာပဲရှိရအောင်ယုံနဲ့နာရှိတယ်လားမှန်ပါရဲ့အဲ့ဒီယုံနဲ့နာဆိုတာကယုံနဲ့နာရှိတယ်ဆိုတာဟုတ်ပါပြီဒီယုံနဲ့နာကအကောင်ထေကြီးလားမဟုတ်ပါဘူးဗျာအတုံးလုံးခဲလားမဟုတ်ပါဘူးဝိတုပစ္စည်းလားမဟုတ်ပါဘူးဗျာအမုံမွားလားမဟုတ်ပါဘူးဗျာအရေးပါလားမဟုတ်ပါဘူးဗျာတို့ဘာလို့သဘောမြတ်တတ်တယ်သဘောတရားတတ်တယ်နားလေလားနားလေပါအဲ့လိုမင်းညာကိုဒီလိုမြင်လို့ကြည့်လိုက်တဲ့အခါကျမင်းကိုကြည့်တိုင်းရှိနေတာတတ်တော်တွေကြည့်လိုက်တယ်မဟုတ်လားကြည့်တာပါအတူတူမဟုတ်လားအတူတူပါဒါရဲ့မင်းဒီလိုကြည့်လိုက်တဲ့အခါကျတော့မင်းပုဂ္ဂိုလ်တော်အရင်ကသံပေးငါလူရောက်ပြောက်သွားပါတယ်အဲ့တော့ပြောက်သွားတာဒါပုဂ္ဂိုလ်တော်စိတ်သွားတယ်သုံးသွားတယ်ခေါ်တယ်မဟုတ်လားမှန်ပါရဲ့ဆရာဘုံညတော်လောကအာဝကတိမောဂရာဇဗရာသတော်အတ္တတုဒိဋ္ဌိဥဝိဇဧဝမိစုတရောတိယမောဂရာဇจิตမောဂရာဇအတ္တတုဒိဋ္ဌိငါပဲသူရဲ့ပုဂ္ဂိုလ်ပဲတော်ပဲစွဲမြဲနေတော့အတ္တဒိဋ္ဌိသက်ကဒိဋ္ဌိကိုဥိဇ္ဇ
စွန့်ခွာပယ်နှုတ်၍လောကဖြစ်ပြမှန်စွာသတ္တဝါပြုသောလောကကြီးကိုသုံးရတော့သုံးညဖြစ်အောင်ဝါလုံးလုံးကြီးပုဂ္ဂိုလ်တော်မှာသုံးသွားအောင်စိတ်သွားအောင်ပျောက်သွားအောင်အဝခတ်မမြင်မြောင်ကြည့်ရှိပါတော့နားရလားနားရကြည့်ရကြတယ်ကြည့်ရတော့ချောတော့ကွာကြည့်ရပြီမို့လားကြည့်ရပါဗျာပရမတ်ဘောနဲ့ကြည့်လိုက်ဘာမှရှိပေါ့ဘာမှမရှိပါဘူးဒိဋ္ဌိနဲ့ကြည့်လိုက်ဘာမှရှိပေါ့မရှိပါဘူးပုဂ္ဂိုလ်တော်ဘာမှရှိပေါ့မရှိပါဘူးဗျာဒါတော့သိရသိရတယ်သိတယ်နော်သိရတယ်ဒီဟုတ်ပြီဒါအခုမြတ်စွာဘုရားကိုယ်တော်များဟောတော်မူတဲ့အတိုင်းအတ္တနုဒိဋ္ဌိသက်္ကာဒိဋ္ဌိဆိုတဲ့အစွဲလမ်းကြီးခွာကြည့်လိုက်စမ်းတဲ့သက်္ကာခွာကြည့်စမ်းတဲ့ငါရှိသလားသူရှိသလားပုဂ္ဂိုလ်ရှိတာတော်ရှိတာဘာမှမရှိဘူးရှိသေးလားမရှိတော့ပါဘူးယုံနာပဲရှိတယ်မို့လားမှန်ပါတယ်ဗျာယုံနာအပေါင်းတယ်ဟုတ်ကြလားမဟုတ်ပါဘူးဗျာသဘောတရားသိတယ်မို့လားမှန်ပါတယ်ဗျာသဘောတရားသိတဲ့ဆိုတဲ့ကသဘောမြာပဲရှိတယ်ဆိုတဲ့အသိဉာဏ်လေးကပရမတ်ပေါ်ဆိုင်သွားနော်မှန်ပါတယ်ဗျာသိဉာဏ်လွတ်သွားဘူးလားလွတ်သွားပါပြီအတော်အလုံးခဲကောက်တဲ့အပုံမှအတိပြတဏ္ဍာဘာမှမရှိဟုတ်လားမှန်ပါတယ်ဗျာသဘောပြင်းထင်ရရှိတဲ့ပရမတ္ထယုံနာဓမ္မဒါပဲရှိအဲ့ဒီလိုမြောင်ကြည့်ပါတဲ့မတ္တလောကကြီးသုံးရပြောင်ပြီးစားမှာတဲ့တို့မြတ်စွာဘုရားကိုရမကရှင်းရှင်းလေးပါခဲ့တယ်နော်မှန်ပါတယ်ဗျာကြည့်တယ်လို့ရှိရင်တဲ့သိမင်းနိုင်ပါတယ်တဲ့ဟုတ်ကလားမှန်ပါတယ်ဗျာကြည့်တဲ့ပုဂ္ဂိုလ်ဒီသိမင်းကိုနိုင်ပြီးဟူရဲ့မှတ်ပါတဲ့တသန္တရာတော့သိမင်းအရှုံးပေးတယ်ပေးရဘူးပေးရပါတယ်ဟေးအခုဒီလိုကြည့်တော့ဆိုရင်သိမင်းပြန်နိုင်မှာမဟုတ်လားမှန်ပါတယ်ဗျာဒေချာကြီးဧဝံမေစုတော်ပိယဧဝံဤတို့မြင်ခဲ့ပြီးရှိတော့မေစုတော်သေမင်းကိုနိုင်ပြီးသိရဖြစ်ရည်ဒီလိုများမြင်လိုက်သေမင်းနိုင်ရောတဲ့ခြေသားမောဂရာဇသေဖေးများအမှန်တရားကြောက်ကြကောင်းတယ်တဲ့တပန်တော်လုံးကဒင်းနှိမ့်ဆက်လာသူ့နှိမ့်ဆက်ကြီးခန်းလာတယ်ကိုကတရားတည်းနိုင်တယ်လို့ကြောမရှိခဲ့ဘူးတောင်းခြေသားသတ္တလောကကြီးသုံးရပြောင်ကြည်စမ်းမှာမမြင်မြောင်ဉာဏ်မျက်စိနဲ့ကြည့်ပါကြည့်လို့မြင်ပြီးဆိုမှပြသတ္တန္တရာလုံးကအရှုံးပေးလာတဲ့သေမင်းပြန်နိုင်ပါတယ်တဲ့နားလေနားလေဟုတ်ကဲ့မှန်ပါတယ်ဗျာသတ္တလောကသုံးရပြောင်ကြည့်လို့ရှိရင်ဘာလို့လဲသေမင်းနိုင်ပါတယ်ဟောသေမင်းနိုင်တယ်လားမှန်ပါတယ်ဗျာဘယ်လိုနိုင်တယ်လို့တွေးဖို့မလိုလားကွာလိုပါတယ်ဗျာဘယ်လိုနိုင်တယ်လို့တွေးပြီးဒီထားကြည့်လားကွာအခုသေးတယ်သမုတ်ပြီးတာကလူသေးတယ်နတ်သေးတယ်ဗြဟ္မာသေးတယ်ခွေးသေးတယ်ဝက်သေးတယ်ကြက်သေးတယ်ကက်သေးတယ်ဒီလိုသမုတ်တယ်မို့လားမှန်ပါတယ်ဗျာသမုတ်ဒီမရဏတရားပဲဒါသေမင်းလို့ခေါ်ကြဒီချင်းသဘောတရားပဲငါဖြူသေးပေါ့မနီသေးပေါ့လူသေးပေါ့ဒါအလုံးသမုတ်ပြီးသေးတယ်သေခြင်းအဲ့ဒီသေခြင်းဆိုတဲ့သေမင်းကိုနိုင်ပါတယ်ဆိုတာဘယ်လိုနိုင်ပုံနိုင်ပြီးလဲဒီသာပေးကြတာအတ္တနုဒိဋ္ဌိဥိဇဆိုတော့အတ္တနုဒိဋ္ဌိငါကိုငါပုဂ္ဂိုလ်တော်စွဲလာယုံကြည်နေသောအတ္တဒိဋ္ဌိသက်္ကာဒိဋ္ဌိကြီးကိုဥိဇစွန့်ခွာပယ်ထုတ်သက်္ကာဒိဋ္ဌိပြုတ်သွားငါဟုတ်သေးလားမဟုတ်တော့ပါဘူးလူဟုတ်သေးလားမဟုတ်ပါဘူးယောက်ျားမိန်းမဟုတ်သေးလားမဟုတ်ပါဘူးပုဂ္ဂိုလ်တော်ဟုတ်သေးလားမဟုတ်ပါဘူးဘာဟုတ်ပေါ့ဘာဟုတ်ပါဘူးဒါဘာမှမဟုတ်ဘာမှမရှိသေးကြတာကွာလူတွေဆိုတာယုံတာမယုံတော့ဘာလို့မရှိတော့ပါအော်လူမရှိလို့လားမှန်ပါတယ်ဗျာဒီထဲကတော်လားကိုယ်ကတော့ပြေးမှကြောက်တယ်ယောက်ျားဆိုတာရှိသလားမရှိပါဘူးဗျာယောက်ျားရှိတဲ့ယောက်ျားဒီလိုဖြစ်ပါမလားမဖြစ်ပါဘူးဗျာမိန်းမရှိသလားမရှိပါဘူးဗျာမိန်းမရှိရတဲ့မိန်းမတည်တယ်ဆိုတော့ဟုတ်ပါမလားမဟုတ်နိုင်ပါဘူးဗျာလူရှိသလားမရှိပါဘူးဗျာလူရှိပဲလူတည်တယ်ဆိုတော့ဟုတ်လားမဟုတ်ပါဘူးဗျာနတ်ရှိသလားမရှိပါဘူးဗျာန
နာမရှိဘဲနဲ့နတ်တည်တယ်ဆိုတော့ဟုတ်ကဲ့လားမဟုတ်ပါဘူးဗျာဗြဟ္မာရှိတယ်မရှိတော့ဘူးဗျာဗြဟ္မာမရှိတဲ့ဗြဟ္မာတည်တယ်ဆိုတော့ဟုတ်ကဲ့လားမဟုတ်ပါဘူးဗျာဟောဒီကျင်းသဘောတရားပြင်လို့မရှားမရအောင်ပြီးနိုင်ပြီလားမပြီးနိုင်တော့ပါဘူးတတ်နိုင်ပြီလားမတတ်နိုင်ပါဘူးဘလူတော့ပြီးပြီးခေါ်သွားပေါ့နော်မှန်ပါတယ်ဗျာဘလူတော့ပြီးဖို့ဆိုတဲ့သမုဒိမရဏအနေအားဖြင့်ဟောထားတဲ့တရားလို့ပရမတ္ထနဲ့အနေနဲ့ကြည့်လို့ရှိရင်ဘလူသေးရဲ့ဘယ်ဝါသေးတယ်လို့ပြောကြဘူးမရှိရှိသေးရဲ့မရှိတော့ပါဘူးဒါသက်ကဒိဋ္ဌိခွာပါလို့တမနာအရေးကြီးတဲ့အနေအားဖြင့်ရသော်ပြကိုရောမြမိကြတော်မူတဲ့တရားဒါသက်ကဒိဋ္ဌိမပြုတ်ခဲနေတော့ဘာပဲလုပ်လို့ဟုတ်နိုင်ဖို့အတော်ခဲနော်မှန်ပါတယ်ဗျာဒါသက်ကဒိဋ္ဌိပြုတ်အောင်သက်ကဒိဋ္ဌိကွာအောင်ရှင်းအောင်အဓိကအခြေအကျနံပါတ်1ဆိုပြီးတော့ရသော်ပြကိုရောမြဟောထားတာဘာဖြစ်လို့သက်ကဒိဋ္ဌိတန်းလန်းနဲ့နေရမြကာလပါလုံးဖြစ်ဘယ်တော့မှအပေဘေးကပြင်းလို့မလွတ်ပါဘူးလို့သက်ကဒိဋ္ဌိလည်းပြုတ်သွားရောအပေဘေးကလည်းတကယ်အေးသွားပြီအပေကလုံးဝပိတ်သွားပြီအပေကဘူကလည်းပွင့်သွားပြီပညာပူညာရဖို့ဆိုတာခဏနော်မှန်ပါတယ်ဗျာဒါတော့မှနောက်ပြမစိုးကောင်းကိုဒါကြောင့်သေမင်းတောင်ပြန်နိုင်တဲ့တရားပါလို့တောင်းသေချာကြီးဧဝရူပနိသီလာနိဤသို့သဘောရှိကုန်သောသီလတို့သည်စိတ်တတ်တာစိတ်အောက်ဒီသာရယနှလုံးမသာမယာကင်းစိမ်သောငါဝါရှင်ပြစေခြင်းအကျိုးငါသာဝတ္တန်ဒီကောင်းစွာဖြစ်ကုန်၏စိတ်မှာရှင်ပြလာတယ်တဲ့ဘာဖြစ်လို့သေမကိုမကြောက်ဘူးတဲ့ကြောက်ပြီလားကြောက်တော့ပါဘုရားအဝိဇ္ဇာတကြီးပြတ်သွားတဲ့အချိန်ကစားသူ့တရားကောင်းတစ်ခုလက်ကပြီးပေါ့နော်မှန်ပါတယ်ဆရာအားထားကြရလာပြီငါဘာကြောက်ကြရှိတော့သေရတဲ့ဟဲ့သေရတဲ့ဟဲ့သေကြော်တယ်သေဆိုတာအစမ်းမဟုတ်ဒီလိုပဲသမုဒိမရဏအနေရပြနောက်ဆုံးသဘောတခါသေစမြဲမတရားလို့ပြရစီတောင်ငါကြောက်เสียစိုးရင်เสียကြောက်ကြเสียဘာမှမရှိစိတ်ကကြည်နေတဲ့သားချင်းသွားရှင်ပြသွားနော်မှန်ပါတယ်အဲ့ဒါသေးချာကြီးအခုနရရတယ်ပြီးလာငါးပြည့်ရဲ့အကျိုးကြီးပြတော့ဧဝရိပါဏိသီလာနိစိတ်တ္တအာဟုတိတာရသံဝတ္တတိဒါရဆိုပုဒ်သိပါမောဇ္ဇာယပိတိယပတ္တိယသောမနတာယသံဝတ္တတိပါမောဇ္ဇာပိတိယနိစ္စရွှင်လန်းခြင်းငါပတ္တိယကိုယ်စိတ်နဲ့ငြိမ်းချမ်းခြင်းငါသောမနတာယရွှင်ပြဝမ်းမြောက်စေခြင်းအကျိုးငါသာဝတ္တနိပေါင်းစွာဖြစ်ကုန်၏နော်မှန်ပါတယ်ကြာနိစ္စလာရဲတဲ့စိတ်ထဲမှာဝမ်းမတ္တာဖြစ်လာရဲတဲ့ကိုယ်စိတ်နဲ့ပြန်ငြိမ်းချမ်းလာတယ်အရင်တော့ဘယ်နဲ့ဒီအရင်တော့သိုးမကင်ကြောက်ကြခြင်းဆိုတဲ့ကြောင့်တည်းကစူးဝင်တော့နေမရှိထိုင်ပါကြီးပါလို့ငါရအောင်ကာမဂုဏ်ဒီအင်နာအားကောင်းလို့ဖုံးထားလို့ပါလို့တစ်ချက်လွတ်သွားတဲ့အချိန်လေးစဉ်းစားလိုက်ကြည့်ရင်ချမ်းသာစရာအကြောင်းကိုရှားမြောက်စိတ်ရောကိုယ်ရောမချမ်းမသာဖြစ်တန်ត្រာပြီးတဲ့တွေးစိတ်လေးတဲ့ရင်လေးတဲ့ပေါ့နော်မှန်ပါတယ်ဗျာလက်မှချတယ်လက်ပြင်းရှူတယ်ခေါ်တယ်မရှူတာမဆိုင်တာကြီးဖြစ်နေပြီမထွေးနဲ့မမျိုးနိုင်ဘာဖြစ်လို့သေလေးကလည်းဒီကလာပြီငါလည်းအာဟုကြလည်းဘာမှမရှိဒါပြီးတဲ့အားတော့ကိုယ်ကဘယ်လိုအာဟုဒါတော့သေဒီကိုယ်တရားချီးမွမ်းလက်ပြဆိုသလိုသူလောက်ကြတဲ့ဒါနသီလသမထဆိုတဲ့အစုသောကုသိုလ်ကောင်းမှုတွေပြန်ပြန်စဉ်းစားတယ်ငါအားထားကြရှိတာပဲဘာကြောက်အောင်မတော့ကိုယ့်ကိုအားတင်းရနော်မှန်ပါတယ်ဗျာဘာကြောက်အောင်မတော့သာဆိုထားတယ်မကြောက်ဘူးလားဆိုတော့ကြောက်သူကတုံးဒီကနေ့ကြလေကြောက်တယ်ဒီကနေ့ကြလေကြောက်ဘာဖြစ်လို့သူလောက်တဲ့ကုသိုလ်ကတကယ်စိတ်ကြယုံကြည်လို့တဲ့တကယ်ကြဧဝကအမှန်ရောက်လိမ့်မယ်သူ့ဒီဘဝလာလိမ့်မယ်ဆိုတော့မပြောနိုင်ဘူးတဲ့ပြောနိုင်လားပြောနိုင်ပါဘူးမပြောနိုင်တော့သူလောက်တဲ့အလုပ်လည်းပဲသိဟုတ်ညာညာနဲ့ပူဇော်ခြင်းမရှိတော့ကြောက်ပြဲကြောက်တာပဲတဲ့ကြောက်ဘူးလားကြောက်ပါတယ်အေးအခုတော့ဒီတရားရရတဲ့အခါကျတော့ဘယ်နဲ့ဖြစ်သာမောဇ္ဇာပိတိယပတ္တိယသောမနတာယ
Nipple Shunlande, Kusin the Piachandare, Yachane, one band of the Shide. Do poor, do like the, no? Mamma, say, Ilu, Gare. Now, Abuja Yadi, now the Yaron to Kuyani, now you say, let them come to Kuyani. Hola, Mamma, Ilu, Imranchanda. Ejaji, Tavela Zubodi, Bidoma, Ekana Nebi Daya, Wira Gaya, Niroraya, Ubatamaya, a Penya of Namoda, Nibana of Namodan, Ekanda Ranella, Daya, Veroma Maluza Pat, that Ekanda Jibia Ward, Daya. Ekana Nebi Daya Seze Ama Ekan Kanangawa the Niwi Sije Ajuha Ekana Laibi Ekana Wira Gaya Seze Ama Ekan Kanangawa the Tachikini Ajuha Ekana Niroraya Seze Ama Ekan Duka Kadima Kini Chungini Nga Ekana Ubatamaya Sezi Eka Ama Duka Kadima Kinyi Ajuka. Hello, Mia Kong, Ekani. No. Mamma, Ekana Nebi Dare, Kanagawa, Nimu Mere, Maniwu Dina Mure. I will Kanagawa did the Diadi. No. Mamma, you know, Kanagawa account in the Mola. Akura be Miena Villa. Yella, Adenia Jore, Bluma, Mayalo with the bomb with the Yogalu, no? Mamma, Kanagawa did the Diadi, the Guma Leza did Chibire. Oh, Daya, Ekana Nebi Daya, Ekana Widaga, Kanagawa Boma, Yiwi Lame, Kanagawa Boma, Danik the Chicken Lame, Kena Babi, Eri Kanagawa, Amahabi. Duka Tisa, a Judisa, Duka, Duka, they are needed. Eka Amancho Mere, no? Mamma, Judo Mere, Makanano, Uba Namaya, Eri Duka Katin, the Mocha Kini no Mere. However, Mamma, Daya, a Brinya, Naboda, Neighbor, Naya, now and Dandi, Davila, the Moki Good. A Brinya, a new border, Dazana, and the other Turi, Vijena, Naboda, Mepo, Puyo, Dazana, but the Wida, Dazana, Kisa, and the other Turi, Vijena. Where Puya Vera, no? Mamma, Davila Modu, Neighbor Naya, now and Dandi, Neighbor Naya, Neighbor will Mocha Sasa, Yaji, a Jew, now and Dandi, Conga Pico, Tare Tambu Tuja Kibira. Machio, Comila. Comaja, Nekomba, no? Mamma, Era tu Sozo, but Mamma Piazare. Yarina, Wiza, Niza Dubatana, Niza Pinyapana, Hodi Sure. Nisalu, you need it. A thing Yangi, a Wiza Tajigo. Kanangawa, a Nisa Banalu, Pepia Nale, the Wiza Nyami, for 20, a checklist. Yala via Jui, Yaula. Era the Chede. Hogla. Mamma, The Chete, Wizan Yanli, for 20, a checklist the Chebeshi, that we will Wuba and Asidu Bako. Davila, Nibaya, Julia, Davila, the Bodu, let you have your piano with the Pija, Tibalina, the Setel. But of Tambushi de Piales with the Bodon, China the Cadua, or Lesser Bado, though the Wizard and the Portuela, among a Bilan Hanu, the Luluaji, Yao Lare, Ya Lare, Bilan Hanu, a Luluaji, Tinja Bonia Atom Mushiva, the Wizard and the Porto and a Ya Laro, Dibila. Bosa Yala, the Bila, who the Bosa, I mean, Mamande. Amana Dambushi, the Bila, Mavilu. Every Bila, you are Piaduela, a Judia, the Tobia Roja.
စိတ်တအာဝိတာရာယပါမောဇ္ဇပိတိယပတ္တိယသောမနတာယဧကနာနိဗ္ဗိဒာဝိရာဂာယនិရောဓဥပတမယချုပ်ပြသွားလိုက်တာကိုယ်စိတ်နဲ့ပြားလဲချမ်းသာလို့ကြောက်ကြလဲမဲ့လို့သိခြင်းသဘောတရားလည်းပဲလုံးလုံးမှဘယ်ယူမထားတော့စိတ်ထဲလည်းပေါက်လဲပေါက်ပြန်ဆိုတော့ဝိပရိတာဤသဘောတွေလည်းမပေါ်တော့အမြဲတမ်းစိတ်ထဲမှာဝမတ္တမနဲ့ရှင်ပြရဖြစ်လို့ဒီလိုဖြစ်လာတဲ့သဘောတွေလည်းအမှန်ကတော့ဒုက္ခကလည်းကင်းခြင်းရကင်းခြင်းကြောင်းဆိုတဲ့အကြောင်းကတရားတွေပဲနောက်ဆုံးတနေ့ကျတော့တို့မညာပူညာနိဗ္ဗာန်ချမ်းသာကြီးအမှန်ရလို့ဒုက္ခကလည်းကင်းခြင်းနဲ့ဆိုတဲ့និရောဓစကားနဲ့စိုက်မှာအမှန်ပဲဒါပဲလည်းမဟုတ်သေးဘူးအခုမြင်စေခဏလေးမှကိုပဲအပိအခုဒါပဲလည်းမဟုတ်သေးဘူးအခုမြင်စေခဏလေးမှကိုပဲအပိညာသံဘောဓနိဗ္ဗာန်သံဝတ္တတိလို့ပြထားတော့မြင်စေခဏပြီးစေခဏလေးမှဒါအပိညာဖြစ်နေပေါ့ဒါတဲ့တိုးပြီးတော့ကြိုးစားလိုက်မယ်ဆိုလို့ရှိရင်သံဘောဓရပฏิဝေဒဒသနာကိစ္စအနေအချင်းမဝင်ဖူတော့ဖြစ်တော့မှာပဲဘယ်ဘောဖြစ်တဲ့ဆိုတဲ့နိဗ္ဗာန်မျက်မှောက်ပြုပြီးသားပဲနော်မှန်ပါတယ်ဗျာဒီထီအောင်တန်ဖိုးကထိုးပြထားဒါလေလေအကျိုးအဖြစ်အမြင့်ဆုံးအများဆုံးပြောကြဟောကြမရှိဘူးလို့ဒါမြတ်စွာဘုရားကိုရောပြတဲ့အပြင်ဟောတော်တဲ့ပရိသမိတမဲ့ပါဠိတော်ဒါပဲလားဆိုတော့ဘုဒ္ဓအခုမြင်တဲ့ခဏလေးရလာတဲ့ထိုငါးမျိုးသောသီလရဲ့အဓိပ္ပာယ်ရတာတခါတန်းပညာအောင်စုတစ်ဆက်ဒီပါဠိကတစ်ဆက်အဲ့ဒါညာကောင်းတဲ့လူများကူယူပြီးတော့ဘုရားကျက်တာပေါ်ဒီကိုယ်ရအပိစီနဲ့အမှန်တန်လည်းကောင်းတယ်ပြီးတော့ကိုတရားလည်းကိုပြန်ပြီးတော့တန်ဖိုးထားလို့ပွားများလို့လည်းအားရှိအနိစ္စသလုံးလေးမြင်တာနဲ့ဟာတန်ဖိုးဘယ်လောက်ရှိတော့ဟာအကျိုးကြီးများလိုက်တာဟာပြောကြကုန်မရှိနိဗ္ဗာန်ဒုဒ္ဒုတိတိုက်ရပို့လိုက်တယ်ဧကန္တသရနဲ့ပြလိုက်တယ်နော်မှန်ပါရဲ့ဗျာဧကန္တဆိုတာဗုဒ္ဓသစ္စာဒါဗုဒ္ဓနီးခေါ်တယ်တိုက်ဒါလိုက်နော်မှန်ပါရဲ့တော့လည်းပြန်မဆုတ်ကောင်းဘူးဟုတ်တယ်ဟုတ်ခြင်းလည်းဟုတ်တယ်မဟုတ်ခြင်းလည်းမဟုတ်ဘူးဆိုတဲ့နှမျိုးနှစ်ခွာလည်းမဖြစ်ကောင်းဘူးဧကန္တဆိုတာဒါအမိပေးတဲ့သဘောလို့ဗုဒ္ဓဖြစ်ရမယ်တတိယနော်မှန်ပါရဲ့ဗျာနိဗ္ဗာန်ရောက်အောင်ပြထားတယ်ဒါလည်းဆိုမဟုတ်သေးဘူးတဲ့ဒီသီလ၅မျိုးရလာတဲ့အချိန်ကစတယ်ဘာဖြစ်တယ်လဲဆိုတော့သာသနာ300ကိုမှကတ်လာပုံလေးသေးကြကြီးတို့မဂ္ဂင်7ပါးတရားကိုပြစဉ်ခါတော့မှမမိသေးလားမမိဘူးဟာကြိုးစားမှာပေါ့ကွာတော်လဲတော်ပါသမာဓိသမာသင်္ကပ္ပသမာဝဇ္ဇသမာကမ္မနာသမာအာဇီဝသမာဝါမသမာဓိသမာသမာဓိမမိသေးလားမမိလားမမိလားမမိလားဆိုလားသမာဓိသမာသင်္ကပ္ပသမာဝါယမသမဝါစာသမဝါယမဟောရာအဖျားကြီးခုံချတာဟုတ်ဟမ်သမဝါစာသမကမ္မနာသမာအာဇီဝသမာဝါယမညသမဝါမပြီးတော့ခွန်ကိုးပေါ့ကွာသမဝါမပြီးတော့သမသတိသမာဓိမဟုတ်ဘူးလားဟာမှန်ပါရဲ့ဗျာအဲ့ဒီမဂ္ဂင်ဒီကိုရှိမှဘယ်နှပုံနဲ့3ပိုင်းပါဗျာ3ပိုင်းနေလားမှန်ပါပါဗျာဘယ်ရပိုက်လို့ငါပိုက်ပြလားသမာဓိသမာသင်္ကပ္ပတစ်ပိုင်းလားမှန်ပါရဲ့ဗျာပြီးတော့သမာဝဇ္ဇသမကမ္မနာသမာအာဇီဝတစ်ပိုင်းလားမှန်ပါရဲ့ဗျာအလဲ3လို့ပေါ့အလဲ3လို့ပါပြီးတော့အောက်ဆုံး3တော့တစ်ပိုင်းလားမှန်ပါရဲ့ဗျာဟုတ်ကဲ့လားမှန်ပါရဲ့ဗျာပြန်မှတ်မိရဲ့အခုပြောတော့မှတ်မိရဲ့လားကောင်းမှတ်မိဟောရဲ့ဘယ်နဲ့စိတ်ဆုံးကနှလုံးကတပုံပုံလားဟာ
Mama Lazar. A little more to Bomola. Mama Lazar. I'll go to Bomola. Mama Lazar. Don't Jarella. Don't move out. Take those don't know about making for it. Wait a minute. I'm my daughter, Dola. We were a young and my boy. I'll tell you about it. Saranara. Eh, not a good hope. Bomo, my devil, women. Take so, not Luna. I'm making for it. Wait a minute. Pina making. Pina making. Una have your airport. Nada. Nada. I let go on the board by making for it. Pila. Pila making. I hear something another level, no? I'll go by making for it. Mari making. Eh, nada. Nada. Pina making a. That's a Corona Biga Domo Hotel at Vida. Duza. Biga Domo Domain for a Ula. So we need a bit my. Nada. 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 So we need a bit my. Eh, Biga Domo, no? Mama Lazar. Biga Domo would be making. Shibane. Don't I get Kajaro? A bit of my. No get we need a bit of my. A bit of my Conajango. Do they bonnet de Kaja Bamagan Laya? Mari making. Oh, Diago Jan. Ya old and not Dia Lueva. Dia Lueva. Mama Lazar. We need Najan Sule bonnet of Bamagan Droya Laya. Villa. Pila making. Aleluno. Hola. Mama Lazar. So go now to a bonnet de Kaja Bamagan Laya. Mari making. That is. Nada. I am Biga Dungo. I think totally there Kaja Megan Shimapimala. Kila. Biga Dungo will make it Shibana windy. Yoga. Mammy. Mami Lazar. Pina Megan, Villa Megan, the Mari Megan. Pina Megan, Abima Conaja, again Chunga, Pina Megan, the Pina Taluya. Winning Aja, again Chunga, Villa Taluya. So don't ya again Chunga, Namari Taluya. Eddie Pina Villa, Namari is the Donua, Tadana, Pula. Mama Lazar. Nale. Nada. Pila Dadana, Namari Dadana, Pina Dadana. Kaya guru में अपना दानारो आप लोग या चीज़ दानारो लुमा चीज़ अच्छे ज़ोनी ने पाने लोग पीला है तमारी है पिया है दोंगू दानारो अमूला Mama Lazar. लेता ड्रम्मे की रुगू वह तोरो माइके कौन है ना तोरो लिया मामी दिला में सारे सीधीला Kila. और सारे डब्ल्यू भी वो Mama Mona. Mama, daru. Pia है तमारी है पिया है साधना लोहिया ये दोनों में सी नारे Nada. ऐसी पीला साधना तमारी साधना पिया साधना जुड़े साधना लोगों को अच्छे आदमी वेबान हो जाते बिल्कुल लोगों के लारा नारे ला Mama Lazar. पिया साधना जुड़े चलोगु अच्छे से हो जो भी मार कोने जान फिर पीला दादना चलोगु अजैसे हो रो उन्हीं का फिर दे तमारी दादना चलोगु अजैसे हो रो तो बुना फिर दे नारेला Mama Lazar. तो शेन भाई Yema. दादना आप लोग या ना Mama Lazar. पीरो में तका लेखा लंबारू तका कोई भी ये मेरे देखो शिबा हुए कोले पिया लेखा है पीला लेखा है तमारी लेखा है नारे Mama Lazar. Kuna tira la mari pinya uga tika tapira mula. Tika tapira. Tika tumba. Eri ma adigra dar. Eri mege sheba wen la re. Pinya tarana kota re. Pinya mege na bagu. Pyapya taga nale yen de. Pisa jina. Samadhi samadhin kaba. Tikya nalauya. Samadhi Baisa dedi yuara pyau dwabi. Baisa dedi kilida injai dwabi. Ha? Mama Lazar. Samadhin kaba. To baisa dedi yuara yi pyau chuza chanzi atobu samadhin kaba. Indro wa pinya megen ko. Eri nalong lebe pyapya tada nale yo. Pinya tada ne kula ti yo. Ha pyo kere mula. Mama Lazar.
ဒီပညာသာသနာပညာမဲ့ခင်တလုံးလာတည်တာနဲ့သူ့နောက်နာကသရဏမဲ့ခင်ခေါ်ထားတော့သီလမဲ့ခင်နဲ့သမာဓိမဲ့ခင်အလိုလိုအတော်တအားပြဝင်မလာဘူးလားဝင်လာပါတယ်သာသနာသုံးပါးတည်သွားဘူးလားတည်သွားပါတယ်အဲဒီသာသနာသုံးပါးတည်တယ်သာသနာသုံးပါးငါ၌ရှိတယ်ဆိုတဲ့သဘာဝကိုမဲ့ခင်7ပါးတော့တော်တော်ကြီးကြည်ကြည်လေးနဲ့ချပြီးပြခဲ့တယ်ဒါပိဋကများတရားတော်လုပ်တဲ့လူကတော့လုံးဝပြန်မေးလို့ကောင်းအောင်မပေါ်တော့ဒါပြီးတဲ့သင်္นานလူသင်္นานသားများပေါ်တဲ့ပုဂ္ဂိုလ်ကိုပေါ်ပါလိမ့်မယ်မှတ်ပြီးတဲ့ပုဂ္ဂိုလ်ကိုလည်းမှတ်ပါလိမ့်သာသနာဆိုတာဘာလဲသာသနာဆိုတာဘယ်နှမျိုးရှိတယ်လို့မဂ္ဂင်ဒီကို7ပါးခွဲပြစဉ်ကအသေးချာပြတ်သက်သာပြောခဲ့လို့မကမိမိတို့ကိုယ်တိုင်ရလာတဲ့သမာဓိဉာဏ်ဒီဘယ်မှာလဲဆိုတော့မဂ္ဂင်ဒီကို7ပါးထိတ်ကြတာသမာဓိဋ္ဌိဆိုတဲ့ပညာမဂ္ဂင်ပါပဲလို့ပြောခဲ့ပါနော်မှန်ပါရဲ့ဆရာအဲ့ဒီအပညာကြီးရလာလို့ဝိဇ္ဇာဉာဏ်ကြီးပေါ်ထွက်လာတဲ့အချိန်ကစအဲ့တော့ပညာမဂ္ဂင်ဒီဥတော့ပညာသာသနာရပေါ့ပညာမဂ္ဂင်ပညာသာသနာရတဲ့အချိန်မှာအာဇီဝဓမ္မကအာတိပြမစရိကပီလခေါ်ထားတဲ့ဒုရာဇီဝအနေအချင်းရှောင်ကျသွားတယ်ဆိုတဲ့တို့ပီလမဂ္ဂင်ကြီးပြည့်စုံပေါ့ဟုတ်လားမှန်ပါရဲ့ဆရာဒုရာဇီဝအနေအချင်းမလုပ်တော့ဘူးရှောင်သွားပြီကောင်းတော့သမာအာဇီဝနဲ့ငါနေတော့မယ်လို့ဒီဒီလိုက်ပေါ်လာလို့တော့အာဇီဝဓမ္မကပီလခေါ်ထားတဲ့အာရိပြမစရိကပီလခေါ်ထားတဲ့မက်ပီလာကြီးအလိုလိုရတယ်ဒါကုနာပြတဲ့ပညာမဂ္ဂင်တစ်လုံးရတာနဲ့ဒါလည်းကမဟုတ်ဘူးသမာဓိမဂ္ဂင်လည်းရသွားပေါ့ဘာဖြစ်လို့ဒီပီလမကျိုးပေါ့မပြောင်းမချမ်းဒီအပညာမြင်းနေပြီများကာလပတ်လုံးဖြစ်ဒါတဲ့တည်မြဲတဲ့ဒါတဲ့မှန်ကန်စွာတည်တဲ့သမာဓိဆိုတာမရှိနိုင်တော့ဘူးတော့သမာဓိတစ်လုံးလည်းပြေကြပေါက်ရောက်လာပြီတော့ဒီဉာဏ်လေးမြင်လိုက်တဲ့အခါလေးမှာပညာသာသနာရောသီလသာသနာရောသမာဓိသာသနာသုံးပြကိုမာလာကြည်ပါတယ်ရပါတယ်ကိုယ်စီကြရဲ့နားတယ်မှန်ပါပါဆရာအဲ့ဒီသီလဒီသာသနာသုံးရကိုမာကတ်တဲ့အချိန်ကစသိက္ခာ၃ပါးလည်းပါပြီးသားဖြစ်ပါတယ်ပညာသိက္ခာရဲ့သီလသိက္ခာရဲ့သမာဓိသိက္ခာဟုတ်လားမှန်ပါရဲ့ဆရာသိက္ခာရလာတော့အဲ့ဒီသိက္ခာမှာပညာလည်းပဲအဓိကရာတက်လို့သီလလည်းအဓိကရာတက်လို့သမာဓိလည်းအဓိကရာတက်လို့အဓိဆိုတာလွန်ကဲခြင်းခေါ်တာဒါတဲ့လွန်ကြကဲကြမရှိတော့ဘူးတဲ့ပညာလည်းထိတ်တန်းတာပါတဲ့သူ့တဲ့တွန်းကြမရှိတော့ဘူးသီလလည်းထိတ်တန်းတာပါတဲ့သူ့တဲ့ပိုးပြီးတော့မြတ်တဲ့သီလမရှိတော့ပါဘူးဝိဇ္ဇာဉာဏ်ရဲ့သတ္တိနော်မှန်ပါရဲ့ဆရာသမာဓိလည်းသူ့တဲ့ပိုးပြီးတော့မှန်ကန်တိကျတဲ့ကောင်းတဲ့သမာဓိမရှိတော့ပါဘူးတဲ့ထိတ်တန်းပါတော့အဓိကရာတက်ပြီးပြအဓိပညာသိဒုက္ခပြဒုက္ခမှမြင်လာတော့ပစ္စာတိုက်တယ်ခေါ်နော်မှန်ပါပါဒုက္ခပြဒုက္ခမှမြင်လာပြီဆိုမှပစ္စာ